ตัวนั้นน่ะยังตัวตัวบ่ยังมาอ่องตัวอ่ะตู้จองๆตู้จองใจตาสวัสดีครูผู้ช่วยเราเนี่ยครูนี่อันนี้ก็ไล่ตาดิอันนี้ก็มากูรู้เนี่ยแค่น่ะแค่ดีมากเนี่ยแหละเนี่ยตัวเรื่อยๆสรุปว่าตัวอะไรก็สิ่งเฮาล่ะแหละเฮาเด้อเลยสรุปว่าอ่องตัวอ่ะเนี่ยล่ะตัวนี่มากูบอกเลยสกายสรุปว่าช่วยใหญ่กูปุ๊บไปอะไรเลยแล้วน่ะกูบอกเลยสกายสรุปว่าสิปุ๊บอะไรจะให้อ่องตัวแล้วน่ะ ไม่ใช่ว่าใช่ไม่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 ใช่ไม
ไม่ได้อ่ะเจ้าเจ้าหน้าบัวเลยอ่ะโอเคดีกว่าเล่นได้ละมาเจ้าบ้านก็เดี๋ยวเล่นดีกว่าเล่นได้เลยแต่เจ้าบ้านก็จะมาเช่ากันสิไม่บอกเลยยังไม่เอาไปดูจ้าอ่ะยังไม่ได้ดูยังไม่ได้ดูพี่ก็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 
这当一路那要住住年年年年年年我又要到了快走来的了一个第二天就到的了呗哎，终于能玩那个，玩到玩的吧。我们是三边，人家那搞的。我们那边搞的。人家搞的，我们吃中午所以，俺都玩。吃饱了所以，俺都玩。妈，你妈来搞，可以，可以，干嘛来搞？啊，那，我这边搞的，我妈，他们玩的多嘞，所以。妈，可来不？哎，哥们，阿伯那天来不？他们玩的多嘞，六嘞，九嘞。然后就只有那么几个朋友来，就领导这边。妈，你干嘛嘞？什么到什么到位了？几几到位了？你还得干嘛嘞？好的，我那个，我那里来表嘞，做手术的，做了，我老早做的。买手术，人家输嘞。我估计你听好了，那要了，谁干了？输了吗？现在你凭什么？现在你凭什么？凭什么？今年倒霉，倒霉，现在倒霉了。哎呦，你看你啊嘞，都都属于那种，掉出来掉出来，扔扔扔，你啊啥？哎呦，我们。就是那样很多，还没，都没出来呢，多嘞，一零六的。那样贵了，没做多嘞，那样太高了。哎，谁家嘞？你要做什么路？你要做路做窄的呢，多。你看那路，马尾走了，你要做路窄看不？我窄窄看嘞，窄窄。然后一种讲话路，那个窄窄看，窄看路多。哈哈。哎，去哪里没？去哪里没啦？今天讲的这个啦，比如讲天气啊，一定要或者，你看晒太阳就容易出事。今天讲的，比如讲，那你们那边搞大竹的，跟牛子孙们，晒你晒太阳，也阿龙搞大竹的。我们阿边那边有的天气真的特别的，那么你要注意喏，别给我堆大烟了，我说的，你看嘛嘞，嘛，也阿龙嘞，吃不完嘞。你们那没得有孙，都那没得有，都养的不多啊。阿龙，都那么可爱的孙嘞，你们来没可爱哦。阿龙阿龙。对的。你还没读个样子看呢，不读爸妈说读字看呢，读字看呢，你妈是在这，你妈别在那里笑他呗，阿拉没有说，做那个你来提醒啊，我别在那下嘞，我别在那身边啊，哎呀，好提呗，真好嘞，好提呗，别在那咱妈不做不做，哎，阿拉没有保护，那个不做人对面那阿拉就得。哎，你们老话呗，你看你妈谁吃的不咯？他说你妈俺们没别的那啥味说，妈那个你来比我多新鲜嘞。哎妈，你妈记住那么烤肉是不那么烤肉？等一下，原来兄弟呀，送了，哎呦，等下又放假，再来搞你。娘一辈，先娘一辈，三十多。娘一辈不咯？哎，先老干多，真。像，多住了六年，所以呢，住的了不，没住了六年呢，我脑袋了都是变来变的，家里人。所以，过年家过年那年都没住过，你们安排啊？都讲讲，都讲这个，是吧？铺铺水了没？过年那年家来着的，年家嘛，过年那看呐，看到爹妈那两年，这都热热热热，过呀，
သူကတကယ်စင်ငယ်ဟုတ်လားတဲ့ဟုတ်တယ်လို့ဆိုဒါကအောင်သွေးရာညာပါတော့သူတို့ငိုရဲမင်္ဂလာဆောင်မှာငိုရာဘောထိုင်းငိုရာလာတော့ကိုအောင်သွေးခဲ့ရအောင်သွေးရာလေကိုကအဲ့လိုမျိုးပေါ့နော်ကိုပြောနေတဲ့စကားဆိုသူတို့နှစ်ပါးအစား friend လည်းမဖြစ်ဘူး Facebook မှာတီးလည်းမတီးဘူးပေါ့ဒါပေမဲ့တီးတော့တီးရပါတော့နော်ဂျင်းနီနီမဟုတ်ဘူးဟုတ်တော့ညီမအကိုဝေပြောတဲ့စကားဆို screen shot ကြီးရိုက်ကိုပို့ပေးအဲ့လိုကြီးလောက်တယ်သူပြောတဲ့စကားဆိုကိုဝေစီပို့အဲ့လိုကြားရအောင်ဆိုရေလောက်တာအဲ့လိုမြတ်ရိုက်လည်းအများကြီးရှိတယ်အဲ့လိုဗီဒီယိုပါစင်လေးအဲ့လိုစောင့်လေးဟုတ်တယ်ညီမချင်းသူတို့အကြအဲ့ရုပ်ကလေးတွေလို့လည်းမသူအဲ့လိုအခုလိုပေးတယ်အချစ်သူမရှိဘူးဆိုရတယ်နေရောက်တာချစ်သူပဲဆိုဗီဒီယိုတိုင်းခုလက်ဆောင်ပေးတယ်ချစ်သူကိုသမီးသားအချစ်မှာချစ်မဟုတ်ဘူးလေ1500လည်းအချစ်ပဲ998လည်းအချစ်ပဲအချစ်က1500နဲ့998က1500 928လောက်လို့မအေးမြအောင်ပေါ့နော် 928 ကတော့1500လည်းအများကြီးပြောနေတာအဲ့တော့အဲကျွန်တော်တွေဒီထဲမှာအလိုမျိုးချက်ကလည်းမစားရဘူးလို့ပြောပြောကိုရီးယားညနေတိုင်းစားရတာညီမနေအောင်ပြန်ပြန်ပို့နေအဲ့တော့အမကပို့လိုက်ပြီးတော့ဆိုညီမလေးတော်ကဒီမှာလဲသူကအရင်စားကြတာအဲ့လိုဘာလဲဝင်းနေတယ်ပါလေဆိုရင်ကိုကအဲ့လောက်လုံများတယ်ဒီနေ့တမိတယ်ပေါ့သူကမဟုတ်ဘူးအဲ့လိုဟုတ်ငင်းနေစတဲ့7နှစ်အထိထိုင်ဆောင်တာ7နှစ်တော်တော့ရတယ်သူကရောက်ကြတာပဲဆိုတော့ဒါလေးမျိုးပါတော့เนาะအဲ့ပြီးတော့ blood line ဆိုအမကပို့လိုက်ပြီးတော့ခါကျဲသူကတောင်းဘက်ကိုသွားရင်ကိုကမြောက်ဘက်ကလူဝဲရယ်ကိုက crossing ကိုပါတယ်ဆိုတော့သူကအင်ကိုခဲ့တယ်ဒါမှမဟုတ်ကိုကမင်းရောမှာသူကအဲ့ဒီနန်းနေမှာဆုံးပြီးတော့ပြေးတာလို့ပြောနေတယ်ရှိတယ်အဲ့လိုပြအောင်ချစ်ကြတယ်တယောက်တယောက်ပဲသူကပြဿနာရှာတယ်လို့ပြောဂျာမခေါ်ဘူးတယောက်တယောက်စိတ်ကောက်ပြီးကိုယ်ထံနဲ့သူများကိုပို့ပြီးတော့ဦးစားပေးတယ်ချစ်တယ်ထင်မခေါ်တော့တယောက်တက်ကောင်းနေအောင်ချစ်တော့တိကံပဲပေါ့မတိကံနဲ့ရမ်းတိကံနဲ့တကယ်အမအရင်လိုပဲအဲကြောင့်လည်းအရန်သူ့ကိုဆိုခင်ကြွယ်လေလေဒီလိုဖြစ်သွားတော့စိတ်ထဲမှာဝမ်းတာဝမ်းနေပဲအင်းဒီကိုခဏခဏစိတ်ဆိုတော့ကိုပြောပြရတဲ့ငါကစိတ်ကောက်ခဲကောက်ခဲရဲ့နော်သိတယ်မကောက်ဘူးဒါပေမဲ့ငါခေါ်တော့ဦးဆိုရင်တော့နေတော့ငါခေါ်တော့ဦးမပြက်ပင်းဆာသူ့ကြံမင်းနဲ့သူကလိုက်ခေါ်တာမစိတ်နဲ့ဆိုခဲ့တယ်စိတ်ဆိုးပြီဆိုတော့အတီးတော့မကောက်ဘူးလေငါပြစ်နိုင်တယ်နော်အဲ့လိုလုပ်တာပဲသူတဲ့သူများကိုဘိုးချင်တော့မကြိုက်တော့အဲ့နဲ့ပဲနေငါနဲ့လာမနေနဲ့ဆိုငါကတကယ်ကြီးရတာသူ့ကိုဒါဟုတ်တယ်အဲ့ဝမ်းတာရတယ်အဲ့တော့တကယ်ဝမ်းတာပါတယ်အများဘာဖြစ်ဖြစ်အများကြီးချက်သားသွားပြီလေညီမတို့မင်းကလူတွေအများကြီးသားသွားတဲ့အတွက်သူ့မလေးကိုကြည့်ပြီးဝမ်းတာတယ်ဝမ်းနေရဆိုငါတယောက်တည်းကျန်နေခဲ့တာပဲအများကြီးရန်ဖြစ်မဲ့ဆိုတော့ညီမနဲ့ရောက်တူတူပဲသူနဲ့မတည့်ဘူးဆိုတော့ညီမကလိုက်တက်တာပဲညီမနဲ့မတည့်ဘူးဆိုတော့သူကလိုက်တက်တာကောင်းတာပဲလို့လို့မကောင်းတာပဲလို့လို့အများကြီးနဲ့ရောက်တူတူရှိရမှန်းတယောက်ကဝေးယူရောက်သွားတော့ကြတော့အရင်တော့မနှီးဆက်တော့အဲ့ဒါထွက်ပြီးတော့လည်းစိတ်မကောင်းဖြစ်နေတဲ့ခါခါကြလေ။ဒီကြီးမိသားစုပတိုင်းတော့ဒါတကယ်ကြီးပါဒါလေးပါကြီးလေးလေးပါအဲ့လိုမျိုးပါအကျဉ်းယူစီချင်တယ်ပြောတယ်။တူလေးဖြစ်ဖြစ်တူမလေးဖြစ်ဖြစ်မွေးထိမ့်မယ်ရတယ်။ငါသေးရလေးတော့ပဲတဲ့နော်။ထိမ့်ချင်တာထိမ့်ချင်တာ။ဒါတကယ်ကြီးကိုပြန်ပြီးရောက်ရအောင်။အဲပြစားတော့ဘောရှာပေးတယ်သူတို့ရှာတယ်။အဲ့နင်းနင်းတော့ရုပ်ရုံမှုနဲ့ငါနဲ့တော့ရောက်ကြလိုက်ရှာနေတယ်ဘာလို့လုပ်ကြ။ကိုရေမို့ကိုရေမှာရှာပြရတော့။ဟဲ့သူအဲ့တော့ညနေလိုက်တယ်အဲ့လိုလိုက်ပြီးတော့ပေါ့နော်အဲ့နေအဲ့လိုမျိုးမလုံးနဲ့တော့ငါနေ့တော့ယောက်ျားရှာပေးတယ်ပေါ့ဟုတ်တယ်မျိုးယောက်ျားရှာပေးပါအောင်လေဘယ်လုပ်တာနဲ့ကြည်ရအောင်နော်သူတယောက်တည်းယူသွားတယ်သူဒါအပင်းရေပရိသတ်တွေကိုငကားလက်စားပေးတယ်ပါဆက်စပ်တယ်မှာလေဒီလိုညီမတွေကိုအပင်းအကြမ်းရေပရိသတ်တွေအားလုံးနဲ့စိတ်ချမ်းသာနေကိုကျမတို့လည်းပြည့်စုံနေကြပါစေရှင်